ရဲ့မလေးကိုခွလို့ဘာဟာရအောင်မလေးဖားရပါကိုရဲ့ မာလေးမမအောင်မားတာဒီတော့ဗျာ စိတ်ချပါကိုကြီးရဲ့ဒီမလေးကလေကိုကြီးတို့လူကုန်လည်းမမျက်နှာပြတ်မဲ့အလုံးမျိုးဘယ်တော့မှမလုပ်ဘူးအဲ့တက်တော့စိတ်မပူနဲ့သိလား ဟောစိတ်မပူလို့တော့မရဘူးလေညီမလေးကလည်းကိုကြီးတို့မှအပြေးကြီးမှဒီမောင်နှမ3ယောက်ပဲရှိတာဟောအခုဆိုအရွယ်လေးကလည်းရောက်နေပြီတခုခုဆိုရင်ကိုကြီးတို့ပဲရင်ကျိုးမှာညီမလေးရဲ့ အဲ့တက်တော့ဘာမှစိတ်မပူနဲ့100%နဲ့ဒီမလေးကိုကြုံထားလိုက်နော် ပြီးရောပြန်လာရိုက်လား ပြန်လာပြီ ကဲကိုကြီးညနေကြလို့ရှိရင်ကိုကြီးကြိုက်တဲ့ဘဲဥချင်ချက်ထားလိုက်မယ်နော် ဟဲ့ငယ်မငါတော့ကြတော့ ကိုလည်းကြိုက်တဲ့ငါးချောက်ပုတ်လည်းပါပါတယ်လို့ညနေကြရလားအလုပ်စောစောတိုင်ခဲ့ကြညီမလေးသွားတော့မယ် ဟာကိုကြီးဟေးညီမလေးကိုဒီတိုင်းအိမ်ပြန်လို့မလို့လားတယောက်တည်းလေ မင်းကလည်းကွာအင်းဟိုရှိတကွေးဆိုရောက်ပြီမင်းကဘာတွေဖြစ်နေ ကိုကြီးကလည်းဗျာဒီနေ့အိမ်ထဲမှာရီးဖတ်နဲ့ချင်းတွေနေဘယ်နဲ့လုံးမလဲ ဩပါပိတ်ရိုက်လိုက်မှာပေါ့ကွာမင်းကလည်း ကိုကြီးကလည်းဗျာ ကဲပါကိုကြီးတို့ကလည်းလမ်းလက်ကောင်ကြီးမှာရန်ဖြစ်နေကြနေတော့ညီမလေးကိုစိတ်ချဘာမှမဖြစ်ဘူးသွားတော့မယ်ဒီမှာဟင်းချက်ဖို့လည်းနောက်ကျနေ အေးတော်ယူဆိုင်သွားအောင်နော် ဟုတ် ဟဲ့အချင်းနေ အေးဖေးပါမနေ့ပိုင်းကတော့နှစ်ကြောင်းလောက်ကအေးဖေးခိုင်သွားပြီ ဟာဒီမှာလေမင်းလားဟိုတိုင်းတော့ရ ငါညီမတယောက်လုံးလာတာမင်းမမြင်ဘူးလား ကျွန်တော်လေးအလောတကြီးမောင်းရင်းနဲ့မမြင်သွားလို့ပါဗျာကျွန်တော်တောင်းမှပါတယ်ကိုပြောနေကြတယ်အဲ့တောင်းဆောင်တစ်ခါတည်းရိုက်တက်ပလိုက်တမ်းပါအဲ့လိုမလုပ်ပါနဲ့ဗျအဲ့လိုမလုပ်ပါနဲ့ဗျဒီကိစ္စကျွန်တော်မှတာဝန်ရှိရတယ်လေအခုညီမနဲ့ပတ်သက်တာအားလုံးကျွန်တော်တာဝန်ယူပါတယ်ဗျကျွန်တော်တာဝန်ယူပါတယ် မသိကြလား သိကြပါလိမ့်ဗျသိကြပါလိမ့်ဗျ နီးစက်ဆိုစိတ်ရောမောင်း ဟုတ်ပါတယ်ဗျာဟုတ်ပါတယ်ကျွန်တော်ကြောင့်ဖြစ်တာပါကျွန်တော်ကြောင့်ဖြစ်တာပါအဲ့ဒါကြောင့်လေအခုညီမနဲ့ပတ်သက်တာအားလုံးကျွန်တော်အားလုံးတာဝန်ယူပါတယ်ဗျာ မသိကြ သိကြပါတယ်ဗျာ ငါညီမနဲ့ပတ်သက်တာမှန်တယ်များမင်းအကုန်တောင်းယူမှသိကြတယ် ကျွန်တော်အားလုံးတာဝန်ယူပါတယ်ဗျာကျွန်တော်တာဝန်ယူပါတယ်ခရီးပေးပါ ငါညီမမှာဦးဝယ်3လရှိပြီမင်းဘာလုပ်ပါလဲပြော ဗျာအခုကျွန်တော်ကားလေးနဲ့ဝင်တိုက်တာလေ မင်းကားပဲတိုက်တယ်ဘာပဲတိုက်တယ်ကွာ ကိုကြီးမလုပ်ပါနဲ့မလေးတောင်းပါနဲ့ကိုကြီးရဲ့မလေးကိုခွလို့ဘာဟာရအောင်မလေးဖားရပါကိုရဲ့ ငါလေးမမအောင်မားတာဒီကောင် ဗျာ ဟဲ့ခဏမပြနဲ့ကွာမင်းကနောက်ဆုံးပြောလိုက်မင်းငါညီမကိုယူရမယ် ဗျာ နောက်ကနေလို့ကြောက်တော့မယ်စီစား